ပြီးတော့ဒီလိုပဲလှုပ်သွားမယ်တဘောကျွန်တော်တို့ရှိပါတယ်ကျေးဇူးတင်ပါတယ်ဦးမင်းတနင်္လာရီလို့တင်ပါအရင်ပို့ချုပ်ကြည့်ပေါ့အခုတော့ကိုယ်စားလောင်းဦးခင်စောကပြောတယ်တမန်လုံးမဲ့သူကတော့ပါတီဥက္ကဋ္ဌပါဗျာတခြားပါတီကိုမေးကြည့်ပါလားတမန်လုံးမဲ့လူကိုပြောနိုင်မယ့်ပါတီရှိရင်ပြပါဖြစ်နိုင်သလားလို့မေးကြည့်ဖြစ်ရသလားလို့မေးကြည့်ဘယ်သူမှမရှိပါဘူးအဲ့တော့ဒီမှာတမန်လုံးမဲ့လူရှိ
သမရကသမရရွေးတယ်ဆိုတာကအာနာရှင်ပါတီတရားတော့တူကောင်းတယောက်ကောင်းနဲ့နာမည်တက်ပြီးရွေးလို့ရဒီမိုကရေစီပါတီတွေကတော့စီးစီဆုံးရက်ဆုံးနေတယ်ဒါပေမဲ့တခြားပါတီတွေမှာရှိသလားရှိနိုင်ပြပါဆိုတော့ကျွန်တော်တစ်လုံးနဲ့ပြောပါလကားတော့ငတ်တိုင်းလာပါ